Number 10, Northwest Dakota, Bozan and Yi, Patan Swimme. Patan already made media sign there, Swimme. Aku Nao Chan Swimme. Stick on and tell address, I'm not telling you, which I'll say better, me. Honey, you don't want to be lazy, why me? ถ้าเสร็จไปได้แล้วสิเราจะเอาเนี่ยทําไหมเราจะเนี่ยทําไปได้แล้วสิเราจะเอาเนี่ยทําไหมเราจะเนี่ยทําไปได้แล้วสิเราจะเอาเนี่ยทําไหม เชื่อใจมาปะข้องโอ้ชาวเซียชาลิเซ่ไหวไหมสติกอลันเชื่อใจจะปองเตนี่แหละเป็นได้ทำไหมเชื่อใจใจอุตระมันน่าใจไหวไหม Northwest Dakota Reserve, the level of laser touching me. I push it and I touch it me. Touch it with my hands and I touch it with my hands. I touch it with my hands. ถ้าเอ็งยังยังกูรับเชื่อเราจ้าที่เชื่อใจใช้ไว้เรียนเนี่ยที่ยังเทคเนี่ยสั่นไหมแต่ถ้าเรียนมีอยู่ตัววันไหมได้ใช่ไหม ชีจ้ามาเลเวนอชงลีพาวเมชีจ้าเลเวนอชงลีพาวด้วยที่เชิดอะไรเลเวียนในวิโรตะละมาเฉยไหมอากูนั่นละมาเกวซึ่งไหมเนี่ยเขาโอ้ตัววันไหมนั่นใช่อยู่ไหม ผู้เชี่ยวชาญเลยเป็นผู้วิจารณ์ลูกชิ้นที่เชี่ยวชาญเอาเนื้อทองไหม
အခုရှေ့ကျန်းနောက်ဆန်းညပြီးသွားလို့ရှိရင်ready-made ပတ်တန်နဲ့ဆွဲထားဖြစ်တဲ့အတွက်ကြောင့်ကိုလိုချင်တဲ့ခါရှိကိုပြန်ဖြတ်ထုတ်မယ်။ ဒီကအချုံလေးကိုညှပ်ထုတ်မယ်။ဆိုင်းနောက်ထပ်ဖို့အတွက်ဒီမှာလေးစိမ့်မှတ်မယ်။ရှေ့ကူတာကိုညှပ်ထုတ်မယ်။ ရှေ့ကျန်ရေကူးတော့ကိုညှပ်ထုတ်ပြီးသွားပြီ။နောက်ချမ်းမှလည်းလိုသလောက်အရှည်ကိုပြန်မှတ်မယ်။အခုရှေ့ကျန်းနောက်ချမ်းကိုပုံးကြည့်မယ်။ နံပါတ်6နောက်ွယ် stick collar အတွက်ဒီကနောက်ချမ်းညက်ထားတယ်။နောက်ချမ်းကပိတ်စညက်တယ်၊ဇာညက်တယ်။ဒါအရှိချမ်းဒီကုတကိုညက်ထုတ်ပြီးတော့ဒီညက်ထုတ်တဲ့နေရာကိုလေးစိတ်ချမ်းပြီးတော့ပိတ်စရင်ဒီတစ်ချမ်းကိုကျတော့ပိတ်စလေးညက်ထားတယ်။ဒီလက်ချမ်းကိုကျတော့ဇာနဲ့ပိတ်စလေးညက်ထားတယ်။ဒီဟာကျတော့လက်အတွက်ကသုံးဖွဲ့ပြဇာကို
Tông lâm mà quên nhà nhà thà đấy. Bị ít giáo ở tí chí trộm bí đồn lên đầm. Vũ bây sao nhà bí bảo đi. Sức khỏe là bông dân em nhí. Nào chá hủ bây sao nên giả đến thật bí đồ. Tháo chỗ thà đấy. Tháo chỗ bí đoài hình nào chá hủ dứt đầm ấy. Chị chá mà dễ vũ đạo phía đẹp đó chá. Chị vũ đạo đều. Đoài chỗ bí đồ thá ra lại thám ấy. Chị chá lê bên đoài lại nên nhà thà đấy. ပြီးရင်လိုင်းနေချုပ်မယ်လိုင်းနေချုပ်ပြီးရင်ရှေ့ချင်းနောက်ချောင်းပခုံးတွဲပြီးတော့လေဘင်းတိုင်းပြီးတော့စတစ်ကောလာတက်မယ်စတစ်ကောလာဆယ်နီကိုနံပါတ်2စာအုပ်ထဲမှာအသေးစိတ်ဆွဲပြထားတယ်အဲ့ဒီတိုင်းဆယ်ပြီးတော့ဒီလေဘင်းပတ်လေကိုစတစ်ကောလာတက်မယ်စတစ်ကောလာတက်ပြီးရင်လက်လက်အတွက်စာအုပ်သုံးလက်မှတ်ခွဲညှက်ထားတယ်ညှက်ပြီးလို့ရှိရင်အသေးကြီးတွန်ပြီးတော့ချိန်ပတ်လေကိုတွဲမယ် နံပါတ်6နောက်ကွဲစတစ်ကောလာပုံစံအင်ကြီးနောက်ချောင်းကိုထောက်ချုပ်တယ်စစ်တက်ထားတယ်ရှေ့ရံမှာရေကူးတော့ဖြစ်ရတဲ့ကြောင့်ဒီကူးတော့ကိုတွဲချုပ်ထားတယ်နောက်ရှေ့ချဲလေပင်ပောက်ကိုလိုင်းနေနဲ့တွဲချုပ်တယ်ရှေ့ချဲနောက်ချောင်းပခုံးတွဲထားတယ်ပခုံးတွဲပြီးလို့ရှိရင်ကော်လန်တိုင်းမယ်ကော်လန်တိုင်းကိုတော့တဝက်ခောက်လိုက်တယ် ခောက်ပြီးလို့ရှိရင်ကော်လန်တွဲတိုင်းမယ်တိုင်းပြီးလို့ရှိရင်ကော်လန်ဆွဲနေတိုင်းကော်လန်ဆွဲမယ်ပြီးရင်ကော်လန်ချုပ်နေတိုင်းကော်လန်ချုပ်မယ်အခုကော်လန်ချုပ်နေတိုင်းကော်လန်ချုပ်ပြီးသွားပြီလက်ဘင်းတွဲမယ်လက်ဘင်းကော်လန်တွဲပြီးသွားလို့ရှိရင်လက်အတွက်လေးလက်မှပြားစာညှက်ထားတယ်ပြီးရင်တစ်ဖက်ကိုအသည်ကြီးတွန့်တွန့်ပြီးတော့ချိုင်းနဲ့တွဲမယ် အခုပခုံးပြင်းတွဲပြီးတော့ကော်လန်တက်ပြီးသွားပြီလက်ကိုလည်းအသည်ကြီးတွန့်ပြီးတော့လက်တက်ပြီးသွားပြီအောင်နှာကိုခောက်ပြီးတော့လက်ချုပ်လိုက်ပြီးသွားပြီဘေးကိုတလမဖိတ်ချုပ်ပြီးသွားပြီနံပါတ်6နောက်ကွဲစတစ်ကော်လာပုံစံအင်ကြီးချုပ်လုပ်ပြီးသွားပါပြီ